အားလုံးပဲမင်္ဂလာပါကျွန်တော်အခုဖတ်ပြပေးမှာကတော့ဆရာချေဦးညိုရေးသားထားတဲ့ရာဇဆိုတဲ့စာအုပ်ကိုဖတ်ပြပေးမှာဖြစ်ပါတယ်အပိုင်ကိုဘယန္တိထီးနှဲမြို့ပြမှထွက်ခွာ၍ပြမတတ္တမင်းဟုသောဘဝဟောင်းကိုအပြည့်တိုင်ဆွတ်လကာဘောရီတာရဟုသောအမည်သည့်ဖြင့်ဘဝတစ်ခုစတင်ထူထောင်သည့်နေမှစ၍ဤပညာပင်သည်မိမိဘူမိနတန်ဖြစ်ခဲ့သည်တနည်းဆိုသောဤပညာမင်ကြီးသည်ပောရိတာရအတွက်ကမ္ဘာလောကအသည်ဤပညာမင်ကြီးသည်ပောရိတာရ၏ဘဝရှင်ရေးကုန်းကိုစကံကြည်စံဒီအချက်ကိုဘာကြောင့်များမိနေပါလဲကျေးဇူးရှင်ပညာမင်ကြီးအောက်မှဂေဟာပြုလျက်နေခဲ့သည်သူ၏မြေပြင်ကြားမှဝါရက်သောလူသားအာဟာရဖြင့်မိတ်ဆက်မွေးရွာခဲ့သည်သူအရေးကိုခိုးလွန်ခဲ့သောပောရိတာရအားပညာမင်ကြီးသည်ဘယ်သောအခါမှပြစ်ထားလိုက်မည်မဟုတ်အထူးသဖြင့်ယခုလိုဒုက္ခကြီးစွာရောက်နေချိန်များမှာပို၍ပင်အာကိုဖွယ်ဖြစ်ရပါလိမ့်မည်မျက်စုံပပင်းကြားမှာအာရင်ကုန်ပြတ်မတတ်လဲလျောင်းနေရင်မှမျက်စိအစုံကိုမှိတ်၍အာယုံပြုလိုက်၏စူးဆိုင်မှုရလာသောအာယုံ၏ငြိမ်သက်ခြင်းနှင့်အတူနှုတ်မှအတန်ထွက်ကာရွတ်ဆိုလိုက်သည်အရှင်ပင်ကြောင်ပင်ဆောက်နေမည်အကျွန်ုပ်သည်ဘောရီတာရဟုသောအမည်နာမသဖြင့်ကျွန်ုပ်၏အသက်ရှင်သန်မှုကိုစတင်သည့်နေ့မှအစပြုကာအသင်နာမည်ဤဘုံဘိတ်မှန်ဝင်နေထိုင်ခွင့်ရခဲ့ပါ၏ကျေးဇူးကြီးလာပါသည်အရှင်နာမည်ထို့ကြောင့်ထိုကျေးဇူးကိုကျွန်ုပ်ပောရိတာရသည်ကျေးဇူးတုတ်ပြန်တဖန်ပေးဆက်လိုပါသည်သို့ပါသောအရှင်နာမည်အားကျေးဇူးတုတ်ပြန်ပေးဆက်ပူဇော်ရန်ကျွန်ုပ်မှာအခွင့်အမသာအခါမရှိဖြစ်ကြပြီတို့ဖြစ်၍အကျွန်ုပ်ခံစားနေရသောကြီးစွာဒုက္ခဖြစ်သည့်ရှားကုန်စုအနာကိုခုနှစ်ရက်အတွင်းပျောက်ကင်းချမ်းသာကဲမဆောက်ရှောက်တော်မူပါပျောက်ကင်းချမ်းသာခဲ့ပါကအကျွန်ုပ်သည်အရှင်နာမင်းဤပညာမင်းပင်စီကိုစပူဒိတ်ကျွန်းရှိတရတပါသောမင်းတို့၏လက်ချောင်းသို့ဖြင့်ဆေးကြောတန့်စင်ပေးပါရန်ထို့မှတပါလဲအရှင်နာမင်းဤပညာမင်းဤပင်စီကိုထိုမင်းတို့၏ဥရုဖြင့်ရစ်ပတ်ပေးပါရန်ထို့မှတပါလဲထိုမင်းတို့၏ထူးကဲမွန်မြတ်သောအရာသာရှိသည့်အသားဆိုင်အမဲအဟာရတို့ဖြင့်ပူဇော်ပါရန်အကျွန်ုပ်အားပူဇော်ခွင့်ပြုပါလောအရှင်နမေပူဇော်ခွင့်ရနိုင်ရန်ယခုခံစားနေရသောအနာကိုတတ်တာပြောင်းကင်းအောင်ကဲမဆောက်ရှောက်ပါလောအရှင်နမေတစ်ရက်နှစ်ရက်သုံးရက်ခုနှစ်ရက်ပြည့်မြောက်ဆက်ရောက်ခဲ့ပြီမြေပပင်းကြားမှလူးလွန်ထားလာ၏ဇာလောင်မွတ်သိချင်းကြိုက်ခဲနာခြင်းချင်းတို့ကြောင့်လဲလျောင်းမိတ်ဆက်နေခဲ့ရသည်မှာမြည်မြကြာမြင့်ခဲ့သည်မသိသို့သောလွန်လူးနိုးအထမှာပင်ကောင်းကောင်းကြီးတိလိုက်ဒီကဖဝါမသည်ဗမိုးတို့ဖောက်ထွက်ဟပ်ပတ်ဟောင်းလောင်းတရောင်းနာကြီးပျောက်ကင်းနေပြီ၆တွေ့သောသွေးစာများကလည်းအနှဖေးများနဲ့အတူအလွှားလိုက်ကွာကျသွားကြပြီကြိုက်ခဲနာခြင်းချင်းဝေဒနာလုံးဝမရှိပဂရိချမ်းသာခဲ့ပြီကောမြေပပင်းကြားမှလွားကနေခုံထားလိုက်ပညာပင်အကိုင်းမြေများစီတို့မော့ကြီးကအရှင်ပညာပင်ဆောင်နမင်းရဲ့အာလူပေါ်ကြောင့်အကျွန်ုပ်ချမ်းသာပဂရိရှိခဲ့ပါပြီအနာတတပြောကင်းခဲ့ပါပြီကျေးဇူးကြီးလာပါပြီအရှင်နမင်းဟု၍ရေရွတ်သည်ထို့နောက်အာဘာရိယပြောရင်တွေ့သည်ဂိုင်းပညာပင်ဆောင်နှက်ကတော့ငါရဲ့တိုင်တဲ့ချက်ကိုကြားသိပြီးသူ့အာနုဘော်နဲ့ကဲမဆောင်ရွက်ခဲ့ပြီငါဘက်ကပဲဂရိတီဖို့ကြံတော့တယ်ဘေးမှာခြားထားတဲ့တန်လျက်ကိုကောက်ယူဆုတ်ကင်လိုက်၏တန်လျက်ရိုးကိုလက်ချောင်းများကြားကြည့်ကြပါဦးဆုတ်ကင်လိုက်ရသည်မှာအာဘာရိယရှိပါပြီချင်းကိုယုံကြည်မှုများနှင့်အတူခွန်အားတွေကတဖြည်းဖြည်းတစ်ခုလုံးသို့စီးဖြန့်ဖျားထွက်လာကြသည်တန်လျက်သွားကိုလက်ချောင်းထိပ်ဖျားများဖြင့်ထိတို့ဆန်းတဲ့ရင်အတန်ထွက်အောင်ရေရွတ်လိုက်၏အရှင်တို့ရဲ့ဂရုကိုမမေ့ဘူးအရှင်နမင်းအရှင်နမင်းရဲ့ယေရှုကိုတုံ့ဆက်ပူဇော်ဖို့ကျွန်တော်လှည့်ကြပြီတရားတစ်ပါးသောမင်းတို့ရဲ့အသွေးအသားအူတို့နဲ့အရှင်နမင်းရဲ့ဗိမာန်ကိုပတ်ပြန်ရစ်ပတ်ပူဇော်ရမယ်လေဟာဟာပောရိတာရအစ်တတပံပြန်ထုံးပြီလေညောင်ရွက်ချုံများဖြောဖြောကြွေကြလာကြသည်ဇဗူရိကျွန်းကဘယင်တရားတစ်ပါးကိုဖမ်းဆီးဖို့ဥစွာကမှခေါ်အားလိုတယ်အစာရည်စာပြက်နေရကြပြီရပောင်းများစွာကင်းဝေးနေခဲ့ရတဲ့မနုဿမန္တဟဲဟဲကဲအရှာထွက်လိုက်ကြအောင်ဆိုရဲ့ဩရက်တကရက်တကမင်းကိုငါစားလိုက်မိတာအချိန်စောသေးတယ်ကွယ်အခုနေမင်းရှိနေတဲ့ရင်အလွယ်တကူတက်စားဘလောက်များဆင်ပြေလိုက်မလဲလို့ကဲပါလေဒါရီထားတော့အရှင်နမင်းကိုရစ်ပူဇော်ဖို့ဘယင်တွေကိုဖမ်းဖို့
ဦးစွာငါကုံကအာဟာရဖြည့်သွင်းရတော့မှာပဲ။တော့အစွန်ပြားသူထွက်ကစူဖြိုးသောသားကောင်တစ်ယောက်ကိုဖမ်းမိခဲ့၏။မြင်ရက်စွာစားတော့ပြီးနောက်သုံးရခက်မြအနားယူအားမွေးလိုက်သည်။ပကတိသောခွန်အားတို့ဖြင့်ပြေးဝလျက်ကောင်းစွာတန်ဆွမ်းလန်းဆန်းလာခဲ့ပြီးနောက်တန်လျက်ကိုဆွဲ၍ထွက်ခဲ့လေသည်။တော့ကိုသွားနေကြအတိုင်းမဖြတ်တော့ပဲ။ရှုံမြောင်တောင်ကုန်းထူတတ်သည့်အခြားတစ်ဖက်အတိုင်းတက်ခဲ့၏။တော်ဘူနဲ့၍ခྱི་ကြံ့တော်လဲအကောင်းဆုံးအနေထားတွင်ရှိနေသောအင်အားများကြောင့်တတော်တတော်တရှုတမြောင်ရှေခင်းနေရှေခင်းနေဖြတ်လာခဲ့လေသည်ရက်လိုက်ပါအောင်ဆိုရက်လိုက်ပါအောင်ကြောက်ခုတစ်ခုအနည်းမှအတန်ကြီးတန်ဟိမ့်ထွက်လာ၏အလိုငါ့ကိုအဆွေလို့ခေါ်တဲ့လားဘောရီတာရကိုရက်လိုက်ပါအောင်အဆွေလို့ပြောရဲပြောဝန်သူဘသူပါလဲခေတ္တရက်ပါအောင်ဘောရီတာရအတန်နဲ့ကြီးနေအတူကြောက်ခုအကွယ်ကပေါ်လာသောတရံမှာအမောင်ရိပ်ဝဲကြီးမားထွားကြရသည်လမ်းမိုင်ညကောင်းကင်ပြင်ကိုနောက်ခံပြုလျက်မဲမဲတရံကြီးသည်တောင်ပူဇာငယ်တစ်လုံးလိုမြင့်မြင့်မားမားရှိလာပြီအသည်ဘသူလဲတဲ့ရဲ့မိတ်ဆွေဘောဘောဤတာရာငါမှမိတ်ဆွေမရှိဘူးရှေးဘွားကမိတ်ဆွေတော်ခဲ့တယ်လေရှေးဘွားကတရံကြီးသည်ကြောက်ကူရှိတလင်းဆက်သို့ခုံဆင်းလာ၏တန်လျက်ကိုကြည့်ကြည့်ပါအောင်ဆိုရင်တက်ခတ်ရန်အသည်ပြလိုက်သည်ဟာလည်းနဲ့သုံးစရာမလိုပါဘူးလေဘောရီတာရာဘလူးဘလူးတင်လဲဘလူးငါကဘလူးမဟုတ်ဘူးလူသားစားလို့တာငါကိုလူဘလူးလို့ဆိုပြီးဘောရီတာရာလို့ခေါ်ကြတာငါကလူဟုတ်ပါပြီလေအခုလူပဲထားပါတော့ရှေးဘဝကတော့တင်ရငါလိုပဲဘလူးဒါကြောင့်ရှေးဘဝဘလူးမိတ်ဆွေချင်းမို့တင့်ကိုငါတားလိုက်တာပေါ့လမ်းမညာကြီးနေတော့အလင်းမေမေအဝဲဘလူးမိတ်ဆွေကြီးကိုကောင်းစွာမြင်သာပေပြီမိမိတဲ့နှဆသုံးဆခမ်းမြကြီးမာသောကိုခန္ဓာအမွေအမြင့်များဖုံးလွှဲနေသည့်အတ္တဘောကိုကြီးနှင့်လေးတော်ဆက်ဆက်မျက်နှာကြီးပေါ်မှပြူးကျဲသောမျက်လုံးနေသည့်များငုံငေါထွက်သောအဆွေများ။ဩဒီလိုလား။ငါကလည်းရှေးဘဝကဘလူးတယ်လား။ဘလူးမိတ်ဆွေချင်းတယ်လား။ဟုတ်ပြီ။သင်ပါကြောင့်ငါ့ကိုရက်ပါအောင်ပြောတယ်။ငါမှအလွန်ရေးကြည့်တဲ့ကိစ္စရှိနေတယ်ဘလူးကြီးရဲ့။ဟုတ်လား။ဘလို့ရေးကြည့်တဲ့ကိစ္စလဲ။ဘလူးကြီးကပြောရင်အနည်းတို့ကလာ၏လူသားဆောက်၍အသက်ရှင်နေသောမိမိတော်မှပင်သူ့ပါးစပ်မှပုံညီဟောင်စော်သောအနှံ့ကိုစုခနဲ့ရလိုက်သည်ပြောပါအောင်ပေါ်ရတာကဘလို့အရေးကြီးတဲ့ကိစ္စလဲပြောရမှာကရှေဝေးထွေပြားလာတဲ့မိတ်ဆွေပြောတာပြောပါဘလူးမိတ်ဆွေအချင်းချင်းငါကူညီလို့ရတာရှိတယ်ကောင်းလိမ့်မယ်သူလဲသားစားကိုလဲသားစားဘဝတူချင်းပြီးတော့ရှေးဘဝကဘလူးမိတ်ဆွေတော်ဆက်ခဲ့ဘူးသည်ဆိုတော့သူကိုပြောပြတဲ့နေဟုဆုံးပြလိုက်သည်ဒီလိုမိတ်ဆွေရဲ့ငါဟာပရိသတ်ရဘဝမရောက်ခင်ကဗျမတ္တမင်းရဲ့ဖြစ်နေဗာရတိပီကိုအဆွေရခဲ့တဲ့ဘောဒါပေမဲ့တနေ့မှာတော့ဖြစ်ချောင်းကုံစင်ကိုအစမှအဆုံးအထိပြောပြလိုက်၏အဲ့ဒါကြောင့်ပညာမင်းစောင့်နှက်ကိုပူဇော်ဖို့ငါအခုထွက်ခဲ့တာပဲစဘူးဒိတ်ကတရားတပါးမင်းတွေကိုဖမ်းရစ်ပူဇော်ဖို့ရစ်ကောင်လုပ်ဖို့ငါအခုခရီးထွက်လာတယ်အော်ဒီလိုလားကောင်းပါလေကောင်းပါလေပောရိတာရရဲ့ရှေးဘဝကဘလူးဖြစ်ခဲ့တာဆိုတော့ဒီဘဝမှာလည်းတင်လူသားကိုပဲဆားရပြီးတော့မပေါ်အင်းလူဘလူးမဟုတ်ပဲငါလိုဘလူးစင်စက်ပဲပြန်ဖြစ်လိုက်ပါတော့မိတ်ဆွေရဲ့ဘလူးကြီးအဆွေများနဲ့လက်သေးချွန်များကိုကြည့်ရင်အတွေ့တစ်ခုဝင်လာလေသည်ကဲမိတ်ဆွေဘလူးစစ်စစ်လဲငါပြန်မဖြစ်နိုင်ပါဘူးမဖြစ်နိုင်တာမပြောနဲ့ဖြစ်နိုင်တာပြောအောင်ဖြစ်နိုင်တာအဲ့ဒါပါလေတင်ပြောခဲ့တယ်မဟုတ်လားကုညီဖို့အကြောင်းပေါ်တန်ကောင်းရဲ့ဆိုမဟုတ်လားအခုငါတရားတစ်ပါးမင်းတွေကိုဖမ်းဖို့ထွက်လာခဲ့ပြီရစ်ပူဇော်ဖို့ငါမှာအင်မတန်ရေးကြည့်နေတယ်ဒီတော့ငါ့မှုကိစ္စမှာတင်လဲလိုက်ပါကုညီပေါ့တင်ကုညီမယ်ဆိုရင်ငါမှာအများကြီးအချိန်ကုန်တတ်တာမယ်ဘလူးကြီးကတစ်ချက်တွေ့သွား၏ရဲရဲနေတော့မျက်လုံးများမှာမျက်လွာမျက်တောင်မပုတ်ခတ်နိုင်တဲ့ဖြင့်မျက်စိတငယ်ရည်များသာကျဉ်လိုက်ကျဲလိုက်ဖြစ်နေသည်မိတ်ဆွေပေါ်ရတာတင်းနဲ့ငါလိုက်ပါချင်ပါတယ်။ဘရင်တွေကိုဖမ်းပြီးရစ်ကောင်လုပ်ဖို့အမှုကိုလည်းငါအင်မတန်စိတ်ဝင်စားပါတယ်။ဒါပေမဲ့ခက်နေတာငါတင်းနဲ့မလိုက်နိုင်ဘူး။မလိုက်နိုင်လဲနေခဲ့ပြီတော့ရှေးဘဝဘလူးမိတ်ဆွေချင်းလို့တင်းလည်းပြောပြီးငါ့ကိုတားတယ်။တင်းနဲ့စကားပြောပြီးငါ့အချိန်တွေအလဟတအဖြစ်မခံနိုင်ဘူး။ငါသွားတော့မယ်။ကြောက်ကူအဝါမှခုံစင်းရံပြင်လိုက်ဤ။ခဏနေဦးပေါ်ရတာတင်းနဲ့အတူငါလိုက်လာပြီးကိုယ်ဒီလက်ရောက်မကူညီနိုင်ပေမဲ့
ငါလိုက်ပါတာနဲ့မချတင့်မှာအကျိုးရှိစေဖို့ငါတက်နိုင်ပါတယ်တင့်ပါတက်နိုင်တယ်ဗရလက္ခဏာလေဗရလက္ခဏာအဲ့ဒါကဘာတော့မန္တရာဗရလက္ခဏာမန္တရာအင်မတန်အစွမ်းထက်တယ်ဒီမန္တရာကိုငါရထားတယ်တင့်ကိုဒီမန္တရာငါတင်ပေးမယ်မန္တရာရတော့ဘာဖြစ်မှာလဲဘောရီတာရာဒီမန္တရာကိုရွတ်ရင်တင်ဟာအခုတည်းအစာပေါင်းများစွာခွန်အားကြီးမယ်အစာပေါင်းများစွာလှင့်မြန်လာမယ်အစာပေါင်းများစွာဘုံတကိုကြည်လာမယ်ဗရလက္ခဏာမန္တရာတက်တဲ့သူဟာခွန်အားလှင့်မြန်မှုအတန်တို့မှာဖုံးအားနိုင်တင်ကြီးမာပြီးသူတကာတို့ထက်အစာများစွာတန်ဆွမ်းတယ်တင့်ကိုဒီမန္တရာငါပေးလိုက်မယ်ဇဘူဒိတ်ကျွန်းကတရားတစ်ပါးမင်းတွေကိုဖမ်းဆီးယူမယ်မဟုတ်လားဒီမဲ့မိတ်ဆွေပေါ်ရတာလားတင်ဟာလူသားစားလူဘလူပီပီလွန်စွာတန်ဆွမ်းလှင့်မြန်တာမှန်ပါတယ်ဒါပေမဲ့တရားတစ်ပါးမင်းတွေကိုအလုံးစုံရအောင်တင်ဖမ်းဖို့အတွက်လာပေါင်းများစွာတင်အချိန်ယူရလိမ့်မယ်။ဗရလက္ခဏာမန္တရာကိုတက်ရင်တော့တင်ဟာရက်ပိုင်းနဲ့ပဲတင်လို့ရှိတိုင်းပြည့်စုံလိမ့်မယ်။ဘယ်နဲ့လဲမိတ်ဆွေ။ငါ့ကိုအခုတင်ပေးပါတော့မိတ်ဆွေကြီး။